တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမည်သစ္စာတရားများကိုနားလည်နားနိုင်ကြပါစေ။နားရေအတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုယ်ဒုက္ခကိုလက်ဆသိမ့်အောင်ကျင့်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေလို့ရှေးဥစွာမေတ္တာပို့သပေးလိုက်ပါရနော်မှန်ပါပါဗျာသစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူတယံဘူးဉာဏ်တော်မြတ်ဖြင့်ကိုတော်တိုင်အကျဉ်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝိနည်းအပေါင်းတို့အားသစ္စာရည်အေးအမြိုက်စေတော်တို့ကိုတိုက်ရွေးတော်မူဝေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မံတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2564ခုနှစ်တိုင်တိုင်အတွန့်ရှည်တည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောက်ရှောက်တော်မူလာကြကုန်သောတန်ခံတန်ဃာတော်မြတ်အပေါင်းတို့ဤကုံတော်ကျေးဇူးတော်နှင့်တကားဦးဇင်းအားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်ဤပေလမ်းပြသွန်သင်ဆုံးမပြီးတော်မူခဲ့ကြသောဘဝတစ်ပါးသို့ကွယ်လွန်အနိစ္စရောက်သွားခဲ့ကြပြီးဖြစ်သောမွေသဖခင်ကျေးဇူးရှင်ကြီးနှင့်မွေးသမီးခင်ကျေးဇူးရှင်ကြီးတို့ဤဂုံကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်ဧကမဟာပန္တိတမောကုတ်ဆရာတော်ဘုရားကြီးဤသီလဂုံတမာရီဂုံပညာဂုံတို့အားပူဇော်သောအားဖြင့်၎င်းကျေးဇူးဆတ်သောအားဖြင့်၎င်းဘုရင်မျက်မှောက်သို့ယနေ့တရားတော်နာကြွက်ရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားတော်မူဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်ကဲအလုံးကိုကစပြီးတော့တရားပဲဆင်ခြင်နှလုံးသွင်းပြီးတော့ဟောကြနာကြเนาะအထုတ်ကြတာပေါ့เนาะကဲဒီနေ့တရားလာနာကြတာဘယ်သူတွေတို့ဘာလို့တာလို့ဗျာเนาะညာကြီးမင်းကြီးတလောက်အေးတာကိုလာကြတာဘယ်သူတွေတို့ရုပ်တရားနဲ့နံတရားတွေเนาะဒါဖြင့်ဒီနေ့တရားအလှပေးတာကဘယ်သူတွေတို့အလူခံကြမှာပေါ့ဒါအရင်ဆုံးမပြတ်ဆင်ခြင်တတ်ကြဖို့လိုတယ်နော်ဘုရားဥစွာငါတို့ဆင်ခြင်ကြရမှာကတရားနာလာကြတဲ့လူတွေကလည်းယုံနံနေပဲတရားဟောမဲ့ပုဂ္ဂိုလ်ကလည်းယုံနံပဲတရားလူပေးတဲ့အလူရှင်တွေကလည်းတကယ်တော့လောကမှာရှိနေတာယုတ်တရားနဲ့နံတရားတသက်ပဲရှိပါတယ်ဒီလိုယုံနံပဲရှိတယ်လို့သိနိုင်တာဟာမြတ်စွာဘုရားပွင့်တဲ့ကာလမြတ်စွာဘုရားဆိုတာဘာတုံးလို့မေးရင်သစ္စာ၄ပါးတရားတော်ကိုသူကိုယ်တိုင်သိမြင်ပြီးတော့ဆရာမကူတယံဘူးဉာဏ်တော်မြတ်ဖြင့်သူကိုယ်တိုင်သိမြင်ပြီးတော့အများတတ္တဝဝိနည်းရတွေကိုတရားသိအောင်ပြန်လည်ပြီးတော့ဥစွာဟောပြောပြသခဲ့တဲ့ပုဂ္ဂိုလ်ကိုဘုရားလို့ခေါ်တာเนาะအဲ့တော့ဘုရားပွင့်တဲ့ကာလမှာသာလျင်တို့တွေသိနိုင်တယ်ဘုရားမပွင့်ရင်မသိနိုင်အဲ့
ဲ့တော့အခုမြတ်စွာဘုရားပွင့်တဲ့ကာလမှာဦးဇင်းတို့လူဖြစ်ခွင့်ရကြတော့ဒီတည်တည်တဲ့တရားတွေမသိကြရဘူးလားမသိရပါဘူးအဲ့ဒါကိုဒီနေ့နှစ်ဦးတရားအလူပေါ့ခရစ်နှစ်ဦးဆိုတော့လေနှစ်သိကူတွေအများကြီးရှိတော့ဘူးပေါ့နော်အဲ့တော့မြန်မာနှစ်သိကူကလားနှစ်သိကူတရုတ်နှစ်သိကူကရင်နှစ်သိကူချင်းနှစ်သိကူအာမွန်နှစ်သိအကုန်ကူကူးကျင်တယ်လို့ကူးပေါ့နော်တကယ်တော့ဒါတွေလည်းသတ်မှတ်ချက်တစ်ခုပါပဲအဲ့တော့နှစ်တွေတစ်ခုနဲ့တစ်ခုပြောင်းသွားတော့နော်အရေးအတွက်ဂဏန်းတစ်ခုဥပမာ2020ဆိုတဲ့ဂဏန်းတစ်ခုကုန်ဆုံးပြီးတော့2021ဆိုတဲ့ဂဏန်းတစ်ခုကိုကူးပြောင်းတဲ့အတွက်ဒါလူတွေကနှစ်သိကူးလို့ဒီလိုခေါ်တာအဲ့တော့နှစ်ကတကယ်တော့20ကနေ21ဖြစ်လာတာဟာတည်လာတာလားဟောင်းလာတာလားဟောင်းပါဘူးနှစ်တွေကလည်းကြီးလာတယ်ဆိုတာအိုးလာတာဟောင်းလာတာဟုတ်ကဲ့လားဟုတ်ပါဘူးဒါဖြင့်အဲ့ဒီနှစ်သိနဲ့အတူရှိနေတဲ့ဦးဇင်းတို့သူတော်ကောင်းတို့ယုံနံနေကရောဟောင်းလာတာအိုးလာတာပဲနော်တစ်နှစ်ကူးလာပြီကူးလာပြီဆိုတော့တကယ်တော့ဟုတ်အဘိဓမ္မာသဘောအရာပြောရင်ယုံနံနေရစက္ကမလအခာမလအတိတ်အတိတ်ဒီကြီးပဲဖြစ်နေတာတကယ်တော့ဓမ္မနန္ဒရာနိရုဒ္ဓစိတ်တစေတသိက္ခာဓမ္မပတုပ္ပန္နံစိတ်တစေတသိက္ခာနံဓမ္မနံနော်နတ္ထိပစ္စယေနပစ္စယောနော်ရှိကတရားတွေဟာနော်ရုပ်ကောနံကောအကုန်လုံးအတူတကွချုပ်ပြောက်ပြီးတော့အလားတူရုပ်နံတွေနောက်ကနေအစားထိုးထိုးပြီးတော့အစ်စ်စ်တွေပေါ်ပေါ်နေတာတကယ်တော့စက္ကမလရုပ်စ်နံစ်တွေပေါ်နေတာပဲတဲ့ဒါပြရုပ်စ်နံစ်တွေပေါ်နေဆိုရင်ခင်ဗျားတို့ကြွတူဟာထာဝရမအိုတဲ့လူတွေမဖြစ်သင့်ဘူးလားဖြစ်သင့်ပါတော့အစ်စ်တွေကြီးအစားထိုးနေတာလေဦးအောင်စောရဲ့နော်အစ်စ်တွေကြီးအစားထိုးနေတာဆိုတကယ်ဆိုရင်တို့ဟာမအိုတဲ့လူတွေဖြစ်ရမှာအခုကောင်းကောင်းတော့မလုံနိုင်တော့ဘူးဟုတ်လားငါတကယ်ကြီးဝေါ့ဆိုကောင်းကောင်းတော့မလုံနိုင်တော့ဘူးအဲ့တော့သူရင်းလားဆိုမဟုတ်ဘူးသူဖုန်းကြီးဦးစင်းလဲနော်အဲတဲမကောင်းတော့အဲ့တော့ဘာဖြစ်လို့လဲဆိုတော့ဒီမှာဦးစင်းတို့နားလည်ထားမယ်ကိစ္စတစ်ခုကအခုလူတွေရဲ့ပညာချက်ခေါ်ဝေါ်သမုတ်သတ်မှတ်ထားတဲ့စိတ်အပြောင်းလဲပေါ့စိတ်ရဲ့အာယုံခံစားမှုအရ2020ကနေ2021ကူတယ်ဒါကို2021ဆိုတော့ဂဏန်းပြောင်းလာတော့ဒါအစ်စ်ဖြစ်လာတယ်နှစ်သိကူဒီလိုပြောတာအဲ့တော့ဦးဇင်းတို့တော်ကောင်းတို့မှလည်းဒီယုတ်ဒီနံနေဟာတကယ်တော့အခုဖြစ်လိုက်အခုချုပ်လိုက်အခုဖြစ်လိုက်အခုချုပ်လိုက်အခုဖြစ်ခုပြက်ခုဖြစ်ခုပြက်နိုင်ဖြစ်လိုက်ပြက်လိုက်အစားထိုးလိုက်နဲ့ပြန်ပြန်အစားထိုးနေတဲ့ယုတ်နံနေဟာတကယ်တော့အစ်စ်အစ်စ်ဖြစ်ပေါ်နေတဲ့ယုတ်နံနေကြီးပဲအရင်ယုတ်နံလားဆိုတော့လည်းမဟုတ်ဘူးဟုတ်တယ်နော်အလုပ်တရားလေးတွေနာထားဘူးတယ်ခင်ဗျားတို့ပညာရှိသူတော်ကောင်းတွေပြီးပြီးအခြေခံလေးတွေသိထားကြတယ်အလုံးအခု online ကနာနေတဲ့တရားဓမ္မတွေလည်းအခုမျက်စိရှိမှမြင်နေတာတော့အကုန်လုံးလူရင်းနေကြီးပါပဲလူဟောင်းနေပါပဲအဲ့တော့အလုံးဦးစင်းတို့ဒါလေးကိုနှလုံးသွင်းကြည့်ရင်တကယ်စဉ်းစားကြည့်ရင်ဒီယုံနံတွေကအစ်စ်အစ်စ်ပြန်ဖြစ်နေတာပဲတကယ်ဆိုတို့လူတွေကထာဝရနှုတ်ပြိုနေတဲ့ပုံကိုယ်တွေထာဝရလန်းဆန်းနေတဲ့တို့လူတွေထာဝရပူ၍ပူ၍ကျမ်းမာတန်ဆွမ်းလာတဲ့လူတွေကဖြစ်ရမှာပေါ့ဒါမျိုးဖြစ်ကြလားဖြစ်ပါဘူးမဖြစ်ဘူးဘာကြောင့်လဲနော်အဲ့ဒီမှာယုံနံတွေကိုထောက်ပံ့အစားထိုးနေတဲ့အစားထိုးဖို့ထောက်ပံ့ပေးတဲ့တရားတွေရှိတယ်နော်အစ်စ်ဖြစ်ပေါ်လာတာတော့ဖြစ်မှန်နေတယ်ဒါပေမဲ့အရင်ယုံနံပြစ်ပြီးနောက်ယုံနံအစားထိုးတဲ့နေရာမှာအရင်ကယုံနံကိုထောက်ပံ့ထားတာလဲကံစိတ်ဥရုအာဟာရပဲနောက်ယုံနံကိုထောက်ပံ့တာလဲကံစိတ်ဥရုအာဟာရပဲနောက်နှလုံးသွင်းကြည့်တော့သို့တော့အရင်ယုံနံကိုထောက်ပံ့တဲ့ကံနဲ့နောက်ယုံနံကိုထောက်ပံ့တဲ့ကံတူသေးလားမတူပါဘူးမတူတော့မတူတဲ့နေရာမှာရှင်းယုံနံကိုထောက်ပံ့တဲ့ကံနဲ့နောက်ယုံနံကိုထောက်ပံ့တဲ့ကံဘယ်ကံကပို့ပြီးတော့အစွမ်းထက်မဲ့ထင်တယ်လေဘယ်ကံကပို့ညံ့လာမလဲအော်စဉ်းစားနော်ရှေ့ကပြူယုတ်နောက်ကအိုယုတ်တစ်တော့လာတယ်အစ်စ်တော့အစ်စ်ဖဲဒါပေမဲ့ခင်ဗျားတို့ရလိုက်တဲ့အစ်စ်က
โอยุโอนันยะไล่ดาบิโอสินซาเกราพี่ดาจิไม่รู้จริงมาวุโซโลไม่เอาเอ๊ะง่าโอยุโอนันเนาะไม่ไปบาเนกวนโกยุเล้ต่ายท้าบาโลบิโอไม่เอาครับยะมะล่ะไม่เอาครับธรรมะตะโบริสินญิมุเนาะเอออุซินโนรีฮะกันอถอกปั่นเนณียะเดะคามาดีกันดีเนาะตะบวะซาตุรอก้องโนมวยลากระเดะกันฮะตัมมัจเจอปิวะปาวิดาเบเฉยมามวยเมเบเฉยมาเตยเมปาวิดาเออตัวกันหาตะนี่ปีตะนี่หนีผู้อเส้นนี่ย่อๆตัวได้คาจ้ะတော့ปิโยยกเลนี่ทอดปั่นเนี่ยกันกုံๆตั้วပြီးတော့နောက်ကโอเสียยกตาตุทอดปั่นတော့တယ်อะยินยกหลอกไม่ซ้วนတော့ได้ยกดิပဲเสร็จๆไปย่านี่ดิอะติดတော့ย่าได้ไม่ซ้วนတော့ยกย่าဟုတ်ป่ะล่ะยตบออกมาเลยเนาะดาวอุซุมาလို့ပြောနေတာလဲဆိုဒီနေ့ตรอกองတို့ကိုဒီ3ရက်ပေါ့လေအခုဓမ္မပူဇာ3ရက်ဖြစ်ပါတယ်နော်နှစ်သက်ကူတရားပွဲအဖြစ်သူမင်္ဂလာသင်းက2ရက်လှူတယ်တခါတခါတယောက်ကတရက်ထပ်လှူတဲ့အတွက်3ရက်တရားပွဲဖြစ်မယ်အဲ့ဒီ3ရက်မှာဒီနေ့တကယ်ဟောမှာကတတော်ကောင်းတို့ဥစဉ်တို့အားလုံးအတွက်နော်တတဝါအားလုံးအတွက်ဗရာဏအကြဆုံးအခြေခံအကြဆုံးတရားကြီးကိုမြတ်စွာဘုရားဟောထားခဲ့တဲ့မင်္ဂလာတုတ်ပါဠိတော်ကြီးကမြတ်စွာဘုရားဟောခဲ့တဲ့မင်္ဂလာတရားတော်တွေကပထမဦးဆုံးမင်္ဂလာကိုဒီနေ့ဟောမှာနော်ဘရောဦးသိမင်္ဂလာပါလေ ကောင်းတဲ့တကကြီးဟာသာဓုသာဓုသာဓုနော်တကကြီးအသက်ကြီးလို့ထင်တယ်ရှေ့ရနေဖြေနိုင်တယ်နော်ဟိုငယ်တဲ့လူတွေဘာမှဖြေနိုင်ကြနော်အသေဝနာစပါလနာဒါမြတ်စွာဘုရားအဲ့ဒီမှာမင်္ဂလာတုတ်ပါဠိတော်ကြီးဧဝံမေတုတံဧကံသမယမကွာသာဝတိယံဆိုတာဒါအရှင်အနန္ဒာရှောက်နေတာမြတ်စွာဘုရားစကားမဟုတ်သေးဘူးနော်အဲ့တော့ဘာဟုဘဟုဒေဝမနုဿာစမင်္ဂလာနိအသေတယုံများစွာသောလူတွေနဲ့တရားတဲ့ပြစ္ဆုတ်ပံအကျိုးတန်တရားအကျိုးနှစ်ဖြာသောအကျိုးများမဲ့တရားတွေကိုအလိုရှိနေကြတယ်ဖရာတဲ့အဲ့ဒါအရှင်ဖရာဟောကြားတော်မူပါဒါအရှင်အနန္ဒာပြန်ပြောတာပဲဒီအထိလေနော်အဲ့တော့မှအာသေဝနသဘာလနာပါဋိတာနင်းစသေဝနာပူဇာစပူဇနေယာနံဧတံမင်္ဂလမုဒ္ဓမံလို့ဒါမြတ်စွာဘုရားစပြောတယ်ဒါဖရာစကားအစအဲ့တော့မြတ်စွာဘုရားစကားအစမှာဒီနေ့သူတော်ကောင်းတို့စဟောမှာအသေဝနာစဘာလနံမနှက်ဖြံပန္တိတာနင်းစသေဝနာသဘက္ခာစတော့ပူဇာစပူဇာနေယနံအဲ့ဒီသုံးပိုက်ဟောပါဗျာဟုတ်ပြီနော်အဲ့ဒါလေးဟောဖို့အတွက်အခုဒီမှာဒါဏိဒန်းပြိုးနေတာသူတော်ကောင်းတို့အဲ့တော့သူတော်ကောင်းတို့တွေဟာမကောင်းသောယုံနံတွေကိုအလိုရှိလားကောင်းသောယုံနံတွေကိုအလိုရှိလားကောင်းသောယုံနံတွေအေးတကယ်နိယမအတိုင်းပြောကြဆိုဆိုလူတိုင်းကောင်းတဲ့ယုံနံနှုပြသောလန်းဆန်းသောတက်ကြွသောကြမ်းမာသောတန်ဆွမ်းသောဟင်ဒါတွေကအလိုရှိတာမလားမှန်ပါဗျာသို့တော်ကိုလိုရှိတာနဲ့ကိုရနေတာနဲ့နော်ကြည့်လိုက်2019ဟို19ကုံတော့2020နှစ်သိကူဒီလိုအချိန်ထက်ဆိုင်ရင်နည်းနည်းလွတ်လပ်သေးတယ်ပေါ့သွားနိုင်သေးတယ်လာနိုင်သေးတယ်ပြောနိုင်သေးတယ်ပါနိုင်သေးတယ်သို့တော့ကိုဗစ်ကြီးကတော့စနေပြီ19ကစခဲ့တာဒီဇင်ဘာစခဲ့တာအခုဒီနှစ်ဆိုရင်ဒါတစ်နှစ်ပြည့်သွားပြီအခုတစ်နှစ်ကျော်သွားပြီအဲ့ဒီတော့အဲ့ဒီမှာနှစ်သက်တာကူးလာတယ်2019တုန်းကနိုဝင်ဘာလအထိအန်ရကင်းဘေးရှင်းပြီးတော့ကျန်းကျန်းမာမာချမ်းချမ်းသာသာနဲ့ပျော်ပျော်ရွှင်ရွှင်ကြီးနေလာလိုက်ကြတာ2019ကနေကုန်ကန်နှစ်ဒီဇင်ဘာလဲရောက်ကြရော2020ကိုလက်ဆင့်ကမ်းပေးလိုက်တာကိုဗစ်ရောဂါတဲ့ကာယရောဂါကြီးကဘာသူကဘာသာအားလုံးအတွက်ဟမ်ကံကြံမာကအလန်းပေးလိုက်တာတတိပေးလိုက်တာမင်းတို့ကံနေလာပြီတဲ့ဟောဒီမဲ့ကတ်ယောဂမင်းတို့မှာဒီကတ်ယောဂမျိုးကိုကာကွယ်နိုင်သောစောင့်ရှောက်နိုင်သောတားမြစ်နိုင်သောကံမရှိတော့ဘူးလို့ပြောတာနားလည်သလားမှန်ပါဘူးအခု2021ကုန်ပြီမင်းတို့ပြန်မတိုက်နိုင်သေးဘူးအဲ့ဒါပါလေเนาะ2020ကုန်သွားပြီ2021ကိုကူးလာခဲ့ပြီ2021ကိုရောက်လာခဲ့ပြီမဲ့ဒီကိုဗစ်ကိုနိုင်ပါပြီခြေနိုင်ပြီဖြစ်နိုင်ပြီလို့ပြောနိုင်ပြီလားမပြောနိုင်ပါဘူးမပြောနိုင်သေးရင်အဲ့ဒီသိုးတဲ့ကံမကုန်သေးဘူးတော့ပါရဲ့လားကံထောက်ပံ့ထားတာစိတ်ဟောစိတ်ပြန်စိတ်ကြည့်ပြန်တော့ကောခင်ဗျားတို့ငယ်စိတ်နဲ့အခုကိုမင်းရော်လာတဲ့စိတ်တူးသလားမတူပါဘူးခင်ဗျစိတ်စွမ်းအားခြင်းကိုမတူတော့ဒါကြောင့်မလို့ရှိကပညာရှိတွေတတိပေးခဲ့တဲ့စကားရှိတယ်စိတ်ပြိုကိုနုတဲ့
စိတ်ကအမြဲတမ်းနှုတ်ပြလန်းဆန်းတက်ကြွနေအောင်ငါမအိုသေးဘူးငါလုံနိုင်သေးတယ်ငါကိုင်နိုင်သေးတယ်ကိုယ်စိတ်ကိုတခါတည်းဆောင်ထားပြီးတော့ငါဟာလုံနိုင်သူဖြစ်တယ်ကိုင်နိုင်သူဖြစ်တယ်ဒီတာဝန်ကိုယူနိုင်သူဖြစ်တယ်ဒီနေရာမှာနေနိုင်သူဖြစ်တယ်ဟောတချို့ကစိတ်တဲ့ခွန်အားမရှိတဲ့လူကြတော့လူတကာကသူ့ကိုအရေးလုံးမအောင်စောင့်နေကြဘူးဘယ်သူကမှလည်းငါအရေးမလုပ်ကြဘူးဘယ်သူကမှလည်း
ဘာမှလည်းမလုပ်နိုင်ဘူးဟောသဘောပါလားစိတ်ကဆောင်နေတဲ့လူကြတော့လုံနိုင်တယ်ကိုင်းနိုင်တယ်ဆိုဘလောက်အသက်ကြီးကြီးအသက်နဲ့မမျှတဲ့တန်ဝန်တွေလည်းထမ်းဆောင်နေနိုင်တဲ့ပုံကိုယ်တွေမရှိဘူးလားရှိပါတယ်လုံနေနိုင်တဲ့ပုံကိုယ်တွေမရှိဘူးလားရှိပါတယ်အဲ့ဒါသာသူတို့ခမည်းတော်ကျုပ်တို့လိုပဲအသက်ကြီးလာရင် तू မအိုဘူးလားအိုသလားအိုပါဘူးအိုရာပဲအိုရာချင်းအတူတူကို तू ဘာဆောင်နေလို့သူကစိတ်ဆောင်နေတာဆိုတော့သူ့စိတ်ကတော့ဆောင်နိုင်တယ်ငါစိတ်ကအလကားစိတ်ပဲလို့ပြောတာ ਨੇ တူတူပဲဟမ်မြို့လိုက်မလို့90ကျော်လာပြီ60ကျော်ပြီဘုန်းကြီးရေမရဘူးဟမ်တော့ပါလားဒါဆိုဟိုအင်္ဂလန်ဘီယင်မကြီးကခင်ဗျားတို့ယီမှာပေါ့ဟုတ်လားဟိုတရားတော်ပြောတယ်သူအတိုင်းပြီးကောင်းဆောင်နေတယ်ကဘာကြီးကိုလွှမ်းလန်းညွန့်နေတယ်ဟမ်တော့ပါလားเออเออเค้าเรียกรู้อยู่ในนี้มันว่าตัวเนี่ยบากว่านี่ทั้งสรดีแค่แกอ่ะสึกกว่านี่ล่ะสึกซัวไม่ใช่แต่ดูเนี่ยนโกแกจะซ้องนี่ตบบาล่ะอี้จริงเนาะกูอุซินโนว่าโควิดไตปวยนี่โอ้อเปญทันสินด้วยจ้ะเรามายีชีไตปวยนี่ขึ้นนี่เนาะอกูได้สรอุซินอ่ะสะผิดกระเดะก็ยังขัดมันไปเกเรตบาวา200มาเตียยะมิ้นโนอเมียนซ้องเปลี่ยนแลต้วนหลั่นไตไข่นาย2นิดကြာလိမ့်မယ်ကြာရင်9နှစ်ကြာလိမ့်မယ်ဒါကံကောင်းထောက်မှရင်မဟုတ်ရင်လည်းမင်းတို့အားလုံးတွေကထက်ဝက်လောက်တည်သွားလိမ့်မယ်နော်ဒီတိုက်ပွဲထဲမှာအောင်ပွဲခံတဲ့ထဲကိုပါခြင်းမတောင်ပါသွားလိမ့်မယ်စတိုတင်ပြီးတော့ခံမှန်းပေးထားပြီးသားအဲ့တော့ခုခံမှန်းထားတဲ့အတိုင်း2နှစ်ဒါအနည်းဆုံးကြာတော့မှမပြီးနိုင်သေးဘူးနောက်ထပ်တော့2နှစ်တိုးရမလို့ဖြစ်နေတယ်ဒီနေ့ကအဲ့တော့ပြန်စဉ်းစားကြည့်ရင်တော်ကောင်းတို့တွေဒီကံယောဂကြီးပြန်ကြာကံယောဂကြာရောက်လာတယ်ဆိုတာကကလူတွေရဲ့ကံတရားတွေအားနည်းလာလို့ဘာအားနည်းလားကံတရားအားနည်းလာဟုတ်ပြီကံတရားအားနည်းလာလို့ကံတရားရဲ့ပြယုတ်ဖြစ်တလောကလုံးရဲ့နိယာမတရားအရကဘာကြီးရမင်းတို့တွေအကုသိုလ်တွေများနေပြီကုသိုလ်တရားတွေဆုံးယုံနေပြီဟေးဟုတ်လားတတိထားကြဆိုအလံပေးလိုက်တာအဲ့ဒါကိုစိတ်စွမ်းအားနဲ့ပြန်ထမှာစိတ်ကနေပြီးတော့ကုသိုလ်တရားတွေကိုအမြဲတမ်းဆောက်တည်ပွားများစုဆောင်းစီးပူးပြီးတော့ဒီကံစွမ်းအားတွေကိုပြန်လဲတွန်းလှန်ပြရမယ်အရေးမှာစိတ်စွမ်းအားကနှိုးထမလာဘူးဆိုရင်ဟမ်ဒီကံယောဂကတောင်ခင်ဗျားတို့လွန်မြောက်နိုင်မှာမထင်ဘူးသဘောပါရဲ့လားအရေးကြီးဆုံးတရားဒီနေ့ပြောနေတာเนาะအဲ့တော့အဲ့ဒီမှာဒီကံဆွမ်းအားနဲ့စိတ်ဆွမ်းအားကံမှာလည်းတစ်ခါပြန်ကြည့်တော့ပဋ္ဌံပါဠိတော်ကြီးမှာအာသေဝနပစ္စည်းဆိုတာရှိတယ်ပဋ္ဌံနေဒေတာနေဒေတာဆိုတာအကျင်းပေါ့အဲ့ဒီအကျင်းကလေးမှာပဲအကျင်းဆိုရင်ဦးဇင်းတို့တော်ကောင်းတို့အတွက်လုံလောက်ပြီသိအကျယ်ကြီးမလိုဆိုတာညံလည်းမလိုက်နိုင်ဘူးနောက်အချိန်လည်းမရဘူးဦးဇင်းတို့တော်ကောင်းတို့အတွက်ဉာဏ်မီသလောက်ကလေးပြောရင်ဒီအကျင့်ဟာဦးဇင်းတို့အတွက်လုံလောက်ပြီပြည့်စုံပြီအဲ့တော့အကျင့်မှာအာသေဝနပစ္စည်းမှာဘာပြောလဲဆိုတော့ပုရိမာပုရိမာကုသလဓမ္မပစ္စည်းမာနံပစ္စည်းမာနံကုသလနံဓမ္မနံအာသေဝနပစ္စည်းနပစ္စည်းယောပုရိမာပုရိမာအကုသလဓမ္မပစ္စည်းမာနံပစ္စည်းမာနံအကုသလနံဓမ္မနံအာသေဝနပစ္စည်းနပစ္စည်းယောပုရိမာပုရိမာကိရိယာပြကတာဓမ္မပစ္စည်းမာနံပစ္စည်းမာနံကိရိယာပြကတာနံဓမ္မနံအာသေဝနပစ္စည်းနပစ္စည်းယောလို့ဒီလိုဆိုထားတယ်သုံးချောင်းကလေးပဲဆိုတယ်အဲ့တော့ဥပနိဒေယပစ္စည်းမှာကြတော့ပုရိမာပုရိမာကုသလပစ္စည်းမှာပစ္စည်းမှာကုသလပုရိမာပုရိမာကုသလပစ္စည်းမှာပစ္စည်းမှာအကုသလကေတင်စီနဲ့ဒီလိုလာအဲ့တော့ဥပနိဒေယပစ္စည်းအထဒီနေ့အဲ့ဒါမရှင်းကြဘူးရှင်းမှာအာသေဝနအာသေဝနဆိုတာအဖန်ဖန်ထုံမွှန်းနေတာကုသိုလ်တရားပေါ်မှာကုသိုလ်ကထုံမွှန်းထားတယ်အကုသိုလ်ကိုအကုသိုလ်ကထုံမွှန်းထားတယ်မှတ်ထားနော်အဲ့တော့အဗျာကတကုသိုလ်ကိရိယာအလုပ်တွေကိုကိရိယာအလုပ်တွေကပဲဘာလို့လဲ
ထုံမွန်းထားတယ်အဲ့တော့ကုသိုလ်ကုသိုလ်ကောင်းတို့ကသူတော်ကောင်းတို့ရဲ့စိတ်တွေမှာကုသိုလ်စိတ်တွေအဖန်ဖန်ထုံမွန်းထားမှဟိုအကုသိုလ်အကျိုးဆက်ကြောင့်လာတဲ့ဒီဘေးဆိုရန်ဆိုအန္တရာယ်ဇီရိုဇိုးတွေကလွတ်နိုင်မှာဟုတ်ဗလားကုသိုလ်ကုသိုလ်နဲ့ထုံမွန်းမထားနိုင်ဘူးဆိုရင်ဒီအကုသိုလ်ကိုတွန်းလှန်နိုင်စွာမရှိတော့မရှိခဲ့ရင်တော့အလုံးစုံကြာရှုံးသွားလိမ့်မယ်ဟုတ်ဗလား အဲ့တော့တလောကလုံးအတွက်လိုအပ်နေတာဥစဉ်စဉ်းစားကြည့်လိုက်တယ်ဒဂိုင်းဦးအောင်ဆိုတာရှင်ပြတပည့်တော်တို့မန္တလေးသူမင်္ဂလာအဖွဲ့ကနေတရားတောင်းပါတယ်နေ့တကူတရားပွဲလေးကျင်းပပေးပါဆိုတော့ဥစဉ်အဲ့ဒါဆိုရင်နေ့တကူဆိုတော့ဇန်နဝါရီတရားတော်မလုပ်နဲ့ဗျာဇန်နဝါရီတရားကနေပတ်ဝန်းကျင်ကဟိုးမှနိုင်ငံတော်မှာနိုင်ငံတော်ပွဲကြီးတွေလုပ်နေတယ်အဲ့ရက်တွေတို့မလုပ်ကြစုံနဲ့လွတ်အောင်ရှ
ตัวเฮ้เดี๋ยวว่าไปไล่ไปแกซุ่มเดี๋ยวว่าบอกว่าออนไลน์มาเลยไปทำยาสวนนานนี่งาบ้าห้องเลยตัวงาบ้าไปยามเลยดิฉันมาก้องซุ่มตรีไปไหนมาตัวกาจามีเส้นสายได้เช็คเช็คมาเว้ยพี่ทัวร์ละเลยโอ้ดีมีสวนพี่อาบอยู่กันเลยมิงลาเดียมิงลาเดียยังเชี่ยงกูก็ มีอาสวดดอลูรีนัดดีฮาร์เลยเนาะบ่าวเดวามนุษย์ดาสะสุระบ่าวมีอาสวดดอลูรีฮาร์เลยเนาะตัวท่านอะคู่ว่าน้องอ่ะจูมีอะไรพิสุบันตันเดียจูมีอะไรเดียรีกูลูซี่นี่เดียพี่อะไรเอร่าเชี่ยพี่อะพิสุบันตันเดียจูมีอะไรเดียฮอบิซันมา ก็คุณก็ไม่รู้พิสูจน์ประมาณอะไรอันนี้กินเบี้ยเช่นเนี่ยจูเรมลูจิมุลาลูเช่นอะไรเอริตัวอุเซนุตัวลูอันนี้เรตัวเอริลูอัชเชกันที่มึงก็ลาตุกดียามาพี่ว่าบาปิดาตัวบาปอะไรเนาะเอ๊ะเอร์มาคู่ว่าตันเดียร์ยอสุระอุเซนุมาผู้ใดเดียร์รอดีกูยงจิตเตวิญญาณเนี่ยปกุริปีบีตันเดียร์สุราชิมชียอมไม่ยอมตันเดียร์ก็ผู้ใดเดียร์รอดียงลูซีนี่แกนั่นละ ได้เลยมาเท่าเนาะอะกูโกบายติ่งเนี่ยมาติ่งไหนมุล่ะเอ้ยที่ไหนเนี่ยตอนนี้ยาสุราชินีเลยเออเด็กก็อาจารย์พิสูจน์ว่าอาจารย์สุราไม่ชิวละพิสูจน์ว่าอาจารย์ด่าเนี่ยน้องตอนนี้อาจารย์สุราไม่ชิวละเอ้ยพี่ดาวด่าเลยสุราไม่พี่ไหนมุพี่ดาวด่าเลยสุราเด็กเออโอ้เด็กเออกูยังพี่เนี่ยลูเรียงจีเรียงจีเจเนาะน้าท่าพี่เอาไม่สวยน้าจ้องอาจารย์ดีมาสักเช่นลูกเนาะโอ้ คุกิสกันเนี่ยพี่ว่าไงนอกจากพี่ยังไม่อยู่ยาสุดเลยเนาะปงสามอยู่บอกงาลูกเชียร์ลูกทักกันไหมพี่ยังพี่ตัวอะไรไปสุดดามาตัวสิทธิ์ตายยามาโอ้โหกันละเออเออลูกมีอยู่ยูซ่าเลยยูซ่าอะไรแต่ยันตัวเพียงตัวเอเยเชมเบตัวแต่บุ๋มสีตัวปกุริยูซ่าเออทุเรียอารมณ์ตีนี่เลยเจ้าที่อาศัยเออเจ้าผิวทายเออเจ้าสุดละรัศสุดละลามาลามาลาวละ ลามาบ่ประตูมาปิ้วไม่ปิ้วดีเจ้าที่อะไรอะเจ้าที่อะไรพี่ขันซ่ามาดันตีจานี่ได้ไหมที่เราตันที่อาสุรามาชิวละชิวละตันที่อามาก็งั้นรู้สัวเรยงเนี่ยเนี่ยเจ้าที่เจ้าที่อะไรลูเจนละเฮ้ยมันลูเจนอารมณ์ฮะเนาะคุณสาดเดียวมีเราอุเซนุนั่งลงตัวเองจะยามากะเมื่อสัปดาห์ที่กูรู้มีอะไรจีกะอาฟีวันนาซาบาลานัม ถ้าโอ้ยูยูลีบาดาบยังไงบาลานันลูไม่กูอาเทวนาสะยาอาเทวนาสะมาปองเต็งเจนีละก็อ๋อลูเมาเนี่ยมาปองพอละเมงลาเลยไปเลยไปเลยลูไม่สวยประตูลูอืมเอ๊ะ เอริมาอุจินุนั่นเลยจ้ามาอุจินดีมาเลยอภัยเนี่ยข้อยจะไปดูข้อเสียดีสิเลยนะเจสุเชมุกุเสียรพยาจีก็รอบาลานันไม่ต้องเดียกเดี๋ยวพี่ว่าละนะทั้งหลายเอริกูยาวละมาเว้ยเด็กเก้อเนตตาได้ยังได้ไปอะไรเอร่าเว้ยปุรุษเองมีเนี่ยเอริยาเอมีมาดูละเนาะยันเจมาดูละบาลาลูพี่ว่าอะไรกันเลยกันยังเก้ ยูยูแต่มันพูดถึงเนี่ยแต่มันรู้ได้ด้วยกันลูไม่รู้โดยยูซ่า
เออลุไม้สุราเบลลุมิโอกูเบียวราเลยสุราสาเรมาสาเรมาสาเรมาสุราเยสวะเบียฮอดาเดนมะคันนาริกูตุรอกาวนี่ตุเมียนลาวนี่ชินลินปะตะทาเกเดเตียรีเนเปลี่ยนพี่รอเปียวยายมะกองดออาจารย์สีมะกองดอสกามะกองดออปุมุมะกองดอมโนกันมะกองดอวสีกันมะกองดอมโนกันเอ้กายกันกายกันวสีกันมโนกันมะกองเนี่ยกายกันวสีกันมโนกันนี่กูลุเลชื่อดาโกบาขอหลุไม้บาเนี่ยถูกป่ะเฮ้บาได้บาได้လုံးလေးရှိတာလူမိုက်ဆိုတော့လူမိုက်လို့ပြောလိုက်ရင်လူပုဂ္ဂိုလ်ကြီးကမိုက်တာလားသူလုံးတဲ့အချင်းအမှုအချင်းကမိုက်နေတာလားလူပုဂ္ဂိုလ်ကြီးကမိုက်တာတနည်းအားဖြင့်သူဆောင်းတဲ့တရားကမိုက်တာပဲအဓိကနော်သို့တော့အဲ့ဒီဆောင်းတဲ့တရားစီကိုနောက်တစ်ဆင့်သွားမယ်အခုတစ်ဆင့်ကဦးဇင်းတို့လူမိုက်ကိုနားလည်ဖို့ရလောကမှာဖြစ်ပေါ်လာတဲ့ဘေးဆိုးရန်ဆိုးအန္တရာယ်ဆိုးမှန်သမျှဟာလူလိမ္မာကြောင့်ဖြစ်လားလူမိုက်ကြောင့်ဖြစ်လားလူမိုက်ကြောင့်ဖြစ်ပါဘူးဒါအားလုံးခံမလို့မရဘူးလားမရပါဘူးနော်အားလုံးယုံကြည်တယ်မယုံကြည်တယ်ယုံကြည်ပါဘူးမကောင်းသောဘေးမကောင်းသောဒဏ်မကောင်းသောရန်မကောင်းသောအန္တရာယ်တွေအားလုံးဟာတဲ့မကောင်းသောအကျိုးရလတ်မှန်သမျှဟာလူမိုက်ကြောင့်ဖြစ်တယ်လူလိမ္မာကြောင့်ဖြစ်ပါဘူးလူလိမ္မာပညာရှိကြောင်မဖြစ်ဘူးဒါကြောင့်ပန္တိတာနင်္စသေဝနာလို့ပြောတယ်အဲ့တော့အသေဝနာစဘာလနံဘာလနံလူမိုက်ကိုမပေါင်းနဲ့ဆိုတာလူမိုက်ကိုဘယ်လိုသိနိုင်မလဲဆိုတော့သူ့ရဲ့ကာယကံဝစီကံမနောကံကံသုံးပါးကိုကြည့်ချင်းဖြင့်သိနိုင်တယ်လူမိုက်ဒီမကောင်းသောကာယကံကိုသာလုပ်လို့ရှိတယ်ဟောသူများသက်သက်ချင်းသူဥစားခိုးချင်းသူများသားများပြင်မာခြင်းမရှိဘူးလားရှိပါပါမကောင်းသောဝစီကံယုံရင်ကြမ်းတမ်းတဲ့စကားတွေပြောတယ်ဟမ်မဟုတ်မမှန်လိန်ညာလိန်စဲတဲ့စကားတွေပြောတယ်ဂုံးတိုက်တဲ့စကားတွေပြောတယ်လူမိုက်နှုတ်ကနေကောင်းသောစကားမထွက်ဘူးချူတာသောစကားယဉ်ကျေးသောစကားသိမ်မွေ့သောစကားဟုတ်ပလားလူမိုက်ရဲ့လက္ခဏာမကောင်းသောစကားကိုသာပြောတယ်ဖုံးတာဝါစာတွေပြောတယ်ပိတုနာဝါစာတွေပြောတယ်။တန်ဖပလပဝါစာတွေပြောတယ်။ကိုကိုကိုတခါတဲ့အချိန်ကုန်ခံပြီးကိုဘဝရဲ့ကိုသက်ကိုခန္ဓာဦးမှာကိုတန်ဖို့မထားပဲနဲ့အနစ်တာရမရှိတဲ့အလုပ်တွေနဲ့အချိန်ကုန်နေတယ်။ကိုတို့အကျိုးရှိမဲ့အလုပ်ကိုမလုပ်တတ်ဘူး။အဲ့ဒါဘယ်သူအလုပ်လို့။လူမရဲ့အလုပ်ကာယကံဒီတိုင်းပဲကိုကိုကိုဒီလုံးလုံးနေလို့ကုသိုလ်ရသလားပညာရသလားဘဝတုတ္တရသလားအချိန်နဲ့မြစက္ကန့်နဲ့မြကိုယ့်အတွက်အကျိုးရှိမဲ့အလုပ်ကိုရွေးချယ်ပြီးမလုပ်တတ်ရင်ဒီလူပါလေလူမိုက်ပဲတဲ့အကုသိုလ်တွေဖြစ်နေမယ်ကိုလုံးနေတဲ့အလုပ်တစ်ခုကြောင့်ဘာပဲလုံးနေလုံးနေအလုပ်ကြောင့်လောဘဇောတွေဒေါသဇောတွေမောဟဇောတွေနဲ့တခါတည်းခက်ထန်ကြမ်းတမ်းမှုယုံရင်ကြမ်းတမ်းမှုအောက်တန်းကြမ်းမှုယုံမှန်မှုတွေဒီပဲဒီထဲမှာနှိဝင်နေမယ်ဆိုရင်ကုသိုလ်တွေလားအကုသိုလ်တွေလားအကုသိုလ်ဆိုလူဘဝရခိုင်ကလေးမှာမြတ်သလားရှုံးလားရှုံးမိတဲ့ဒါကိုကိုကိုရှုံးအောင်နှင်းမွန်းအောင်ဟောလူမရအဲ့ဒီအကုသိုလ်အလုံးလုံးနေရင်ပြစ္ဆုတ်ပံမှာရောအန္တရာယ်ကင်းပေးရှင်းမှာမရှင်းပါဘူးမရှင်းနိုင်ဘူးအဲ့ဒီလူမိုက်ဒီတုက္ကရကံကြောင့်သူ့မှာရန်သူပေါ်လိမ့်မယ်အန္တရာယ်ပေါ်လိမ့်မယ်ဘေးပေါ်လိမ့်မယ်ဟုတ်ကဲ့လားမှန်ပါပါလူတကာအကဲ့ရဲ့ခံရမယ်လူသောသူတော်မှာရဲရဲရင့်ရင့်နေထိုင်ပြောဆိုနိုင်ခြင်းမရှိဘူးဒါလူမိုက်တို့ရဲ့လက္ခဏာလူမိုက်ရဲ့အကျိုးဆက်ပဲရှင်းတယ်နော်မကောင်းသောကာယကံမကောင်းသောဝစီကံအလုံးတတိထနော်ကိုကိုကိုလူလိမ္မာပညာရှိလို့ထင်နေပေမဲ့မကောင်းတဲ့ဝစီကံနေမဖယ်ရှားနိုင်ဘူးမပြုတ်ပြင်နိုင်ဘူးဆိုရင်ဘာပဲတော့လူမိုက်ဖယ်ဒီစကားတွေအကြောင်းအကုသို့ဖြစ်ရှင်းသလားကောင်းပြီမကောင်းသောမနောကံဟောမကောင်းတဲ့အကြံတွေကိုပဲကြံတယ်မကောင်းတဲ့အတွေးတွေကိုပဲတွေးတယ်ယုံမာသောကောက်ချစ်သောရက်ဆက်သောရိုင်းဆိုင်သောလီစဲသောဟမ်အောက်တန်းကြသောအတွေးတွေကြီးပဲတွေးနေပဲဆိုရင်သူသည်အဲ့ဒီလုံနေတဲ့အချိန်မှာရောငြိမ်းချမ်းမလားငြိမ်းချမ်းပါဘူးဗျာဒါပေမဲ့အဲ့ဒီဖြစ်လာတဲ့သူ့လုံတိုက်တဲ့အာကုသို့အကျိုးဆက်ကြောင့်တန်တရာမှာရောချမ်းသာမလားချမ်းသာပါဘူးဗျာဟောမကောင်းတာလို့ရင်မကောင်းလို့ရှုံးသလားရှုံးပါတယ်ဒါပေမဲ့သူ့အတွက်တန်တရာရောကောင်းနိုင်သလားမကောင်းနိုင်ဘူး
Aduh, ngati bapie umbaru, debi baru ti bapie umbaru, bama mesin sana, matui ne, mami ne, kolong ni dia lupa cik. Makau ni lupa dia hilau ni ye, makau ni layau we tuam. Makau ni sekarang ni bapie ni ye, makau ni layau we tuam. Makau ni acian ni we acian ni ye, makau ni acu gua pima, bama kek kek bapie ni zamru, betul mana mesi zamru, mii ni tu Allah betul niam silu. Siapa lah? Kau ni dia ada udah luar, oh yang pihsi, lupa pihsi dia yang naik dalam lalu mera, apa nak niat lalu mera? Kalau apa lalu dia, dia nalar tu bi dia lalu yoyo cuci dalam lalu ni, yang malam yang main ni jam lalu, tu rasa ke amanshi bila kau nalar ini, kau jauh bi me, makau nalar ini, di cikalau apa jauh ini leh bahama lalu ni, dia ini mah melakai ni masai, acau dia jauh dia ni, sih ni bila, elo bahama niat pihsi bila. Pecah ya malu, belulu belulu ya malu, ya om malah, akhirnya pi om malah, mana? Tengah pihlo, udah cip, oh, tenar sejema, oh, balu dalam ni anale, tiada tak tiada ni lah, si benda yoji, eli yoji jadi sahdi ta, ketiada nalar tu ni dene kone, ketiada maya dewa tilai ba, ni adalah show lah, heh? Ni deh, tiada lupa pihlo ni ada. Eh, macam dia lah, lebih dia lah nasi. Dia lah lebih dia lah, kau tu mo. Tapi dia tetap lomba malah lomba. Dan ni apa sih loli? Eh, tahu tak dia ni kau ni kena cuci ni ada. Tetap lomba sura nadi de. Hmm? Jujur ni dia, di pihpih betul tetap lomba sura ni malah de. Ji uzen pion. Dia lomba sura dia ni macam thay dana duri. Si dia ni jom si uzen. Hmm? Jelah ngalai dah lomba ye wo dia ni ada. Yang mana solo? No, kemudian asalnya ada bah, dama kerja ada bah, lalu ni lalu, biar mah biola itu, bi biar biola boleh, lalu pi barai, bawa pi barai ni, jauh jauh biar bi biar ni ada, degil degil ada, mana dia ni, dango muda muhiya, tuan lalu biola juga, hebat, tapi apa pula, aku uzin biola, aku uzin lalu terawang lalu, tapi ini ciri kalau yang ni bi, no. Eh, aku turun awal dulu ya. Ye, uzo tipinya maga. Ati bernasa balan nama lumai, lumai ku makau ne sura. Ye, zon dah me. Tengah nani tengah. Darwari ya, tu ya pound. Terasi tu jen pound dulu. Teramasi dia lu jen. Jomci je masih dia lu ya, jomci je masih dia lu ne pound apa? Eh? Tu ya pertama apa? Okey lah. Tila masih dia luah, tila masih dia. Dah mana tila masih dia luar bawang tua, biar biar ni dah. Wo, tu dua kan ni jama masih we. Eh, tua tila masih dia tu jem bawang. Asyam masih dia luah. Guk meru en ari biar hari ni. Tera en a, hiri en a, oda ba en a biar hari masih ulah. Eh, kan meru di kabinet ni yang tabu tu en ari we. Ye jizo en ari we. Eh, ko ari biar wan ni masuk. Ko am masih dia luah, ko am masih dia luar bawang ni. Kong asih dah luar, tu ya bau mah, tahu, oh, luar itu ubah mah biaya, oh, tak kira sehari le ubah mah pita ramya so biar hodar le day, cida ni naun niyau, hokala, mau nain jaro kue tuare, tiap kata kurmiya le si, dekau ngah yau tuare, dekau ngah jaro, no, yadi jahan ni jauh yau tuare, yau tuare, ada mah biaya ni sih biaya ni ada kerja tu aye ni dekare. Tak kuri ni anak jauh tu orang, tak kuri ada bayang labi tu biar aboh. Bayang ni ye boh jauh bi, eh ni cerita ni, ha huma bayang kau seluar ni lupa la, bayang ni lupa la, biasa ni cut lupa, ni kau tak jaha, oh ni dah cerita. Kau tu tuin hara, ngengeng ni dah betin hara, tu ajau ni ya, tak kuri si jauh tu orang, tak kuri sekarang apa biola. Ni ro bayang ni hari ni ane mungkin boleh macam la tu aja tu tu jatuh mau ni kau bi dua, jadi jauh jauh tu, jadi dia lepas macam si, tadi siapa ni? Oh, ekama cerita ni bersih dia. Asyik ni ni cuaca, yang lara naucalai dah. Di ni ada dah nau lara, kuma lebi dah naucalai dah. Mereka pinjam si zaka, no? Duyen ciri ya zaka. Kalau aku lo cuaca asyik ni na cerita dia macam mana? Cenoh malah lemba barai, tetapi dia macam cuaca macam udah macam hubung mati tetapi si barai, yusaba hotel, yule macam si barai, yaitu ini. Oh, cuaca ni ni, kalau ni sunyi, sunyi keliba, tapi ini barai tak dua muka oh, ha, kuat dah. Hmm, tahu bahaya lah. Eh, lepas apa sih biasa ni aja. Lumai ni pound ni dua. Lumai kan? Lumai ni pound. Lulai mana? Lulai mana pound?
လူလိမ္မာနဲ့ပေါင်းတော့ဟိုမှာကျေးသားဖြစ်နေတာကိုကုသိုလ်ရရဟင်တကယ်တော့တို့တို့ရငငယ်ရတက်လာတာလားမဟုတ်ပါဘူးသိလာတာလားမဟုတ်ပါဘူးမသိချင်ပါဘူးတို့ရတို့တော်ရတဲ့မွေးကြတဲ့ကျေးသားညီနောင်မုံတိုင်းတိုင်လို့လွင့်သွားတာလွင့်သွားပြီတရားဝါသခိုးနာကြတော့သခိုးစကားပဲပြောတယ်သခိုးကြံပဲကြံတတ်တယ်ဟင်ဟုတ်ကဲ့လားသခိုးကသခိုးစကားပဲပြောတတ်ပဲသခိုးကြံပဲကြံတတ်တယ်သခိုးအလုပ်ပဲလုပ်တတ်တယ်ဗျအဲ့တော့ဟိုယသိယဟန်နာနေတဲ့ပုဂ္ဂိုလ်ကျတော့ယသိယဟန်အကြံနဲ့ကြံနေယသိယဟန်အလုပ်ကိုပဲလုပ်တယ်ဆိုတော့ဟောကြီးသားလေးကကုသိုလ်ရရလို့ရှင်မင်းကြီးကချစ်လိုက်တာဘာကြောင့်လဲရှင်မင်းကြီးတောင်သူကတရားဟောလိုက်တယ်ဟုတ်လားအဲ့တော့ဒီတိုင်းပဲအခုဦးဇင်းတို့တော်ကောင်းတို့ကလည်းပြန်ပြီးတော့ကိုကိုကိုနိုးထဖို့ယုံကံဖို့ဆိုရင်နော်ပတ်ဝန်းကျင်မှာလဲကြောင်းမဲ့အချိန်ဖြုံးပြီးကိုကိုကိုနင့်မောအောင်လုပ်နေတဲ့လူတွေ ਨੇ မပေါင်းနေဟုတ်ပလားမှန်ပါဗျာတို့ဘာလုပ်နေတော့ဟဲ့အမေကိုနဲ့အယောင်မဖြစ်တော့လေးငါတော့တရားပဲမြန်မြန်နာနေတယ်သိလားဘယ်တရားလေးကောင်းလိုက်တာပေါ့ငါတော့အလုတ်ချိန်မြန်မြန်ရလာတယ်ဟေးတရားလုတ်ချိန်တွေပူရလာတယ်ငါတော့ကောင်းလိုက်တာပေါ့စိတ်ညစ်တယ်ဒီတန်းဆိုအကုန်ပဲငတ်ကုန်တော့မှာပဲဘယ်လိုလုပ်ကြမလို့မပေါင်းနဲ့နင့်ပြန်တော့လို့ပြောလိုက်အဲ့ဒီကြီးစိုးတိမ်မဲ့လူတော့ပါလားဘာလို့သူ့မှာအနစ်စာရမရှိဘူးသူ့ကိုသူတန်ဖိုးရှိအောင်တိဆောက်အောင်မှန်းသူတယောက်တည်းဒုက္ခရောက်နေတာမဟုတ်ဘူးတစ်လောကလုံးဒုက္ခရောက်နေတာညီးနေတော့ဘာအကျိုးရှိတော့မရှိပါဘူးဟင်ညီးညိုပြီးတော့တစ်ခါလဲစိတ်သက်တွေကျနေဘာအကျိုးရှိတော့မရှိပါဘူးဘာမရှိဘူးအဲ့တော့ငါဘာမှလုပ်မရရင်ဘုရားကြီးထိုင်ကြတော့နေတာပဲငါတော့ဘုရားကတော့မေတ္တာပို့နေတာလူတွေဒီဘေးကလွတ်ကြပါစေပေါ့အဲ့လိုလူမျိုးရှင်းလားရှင်းပါတော်ကောင်းတို့ကိုထောက်ပံ့နေတဲ့ကံရဲ့စိတ်ရဲ့ဥရုရဲ့အာဟာရအကြောင်းတရားလေးတွေလေဒီအကြောင်းတရားလေးတွေထောက်ပံ့နေတဲ့အထက်မှာအကြောင်းတရားကအကြောင်းကောင်းမှမဖြစ်မှာရှင်းပါဘေးအဲ့ဒါတော်ကောင်းတို့ကအကြောင်းကောင်းအောင်ပြုပြင်နေမှအကျိုးတရားဆိုတာဆူတောင်းယူရတာလားအကြောင်းပေါ်မိတာလားအကြောင်းပေါ်မိတာဒါရှင်းရှင်းလင်းလင်းဦးစင်းကသိစေခြင်းနဲ့နော်အခုဦးဇင်းတို့တော်အောင်တို့ရရှိ3000ခန်းသားနေရတဲ့အကျိုးတရားသည်ဆူတောင်းယူလို့ရလားမရပါဘူးဗျာတဘောရှင်တွေဖန်ဆင်းပေးတာလားမရပါဘူးဗျာအလိုလိုဖြစ်တာလားမရပါဘူးဗျာဘယ်လားကိုပြုထားခဲ့တဲ့အကြောင်းတရားတွေကလာတာဟုတ်ကဲ့လားအဲ့တော့ကောင်းသောအကျိုးကိုလာလိုချင်ပါတယ်ဆိုဆူတောင်းယူနေရမှာလားကောင်းသောအကြောင်းဖြစ်အောင်လုပ်ရမှာလားမရပါဘူးဗျာကျင်နာခဲ့လားအဲ့ဒီအတွက်ဒီစကားဟာအလုံးစုံအကျုံးဝင်တဲ့စကားအသေဝနာစဘာလနာပါလေပါလေအာလေနာစပါဘာလနာလူမိုက်ကိုလူမိုက်ဘယ်လိုလူတို့မကောင်းသောကာယကံမကောင်းသောဝစီကံမကောင်းသောမနောကံတွေကိုလှုပ်လိရှိတာဘာလို့လူမိုက်ဆိုတော့သူဒီမကောင်းသောကာယကံမကောင်းသောဝစီကံမကောင်းသောမနောကံကိုသာလှုပ်လိရှိတဲ့အတွက်ယခုဘုရားမှာဘောအာနိယကင်းရလားမရပါဘူးဗျာဘေးရှင်းလားမရပါဘူးဗျာချမ်းသာရလားမချမ်းသာပါဘူးပြစ္ဆုတ်ပံလည်းမချမ်းသာဘူးတန်တရာမှာလည်းအချမ်းသာနိုင်ဘူးဒါဖြင့်ပြစ္ဆုတ်ပံတန်တရာနှစ်ဖြာအကျိုးရှိတယ်လူလားအကျိုးမဲ့တယ်လူလားအကျိုးမဲ့တယ်ဒါဖြင့်ဒီလူမျိုးပေါင်းတယ်မပေါင်းတယ်ပေါင်းတယ်ပါဗျာဂျီနက်ကလာဂျီနက်ပါအဲ့တော့လူမိုက်လို့အလွယ်တကူသိနိုင်တာဒါပါပဲတဲ့မကောင်းသောကာယကံမကောင်းသောဝစီကံမကောင်းသောမနောကံဒါတွေကသာအမြဲတမ်းကျင့်ဆောင်လေးရှိတယ်အဲ့တော့သူဒီသူကိုယ်တိုင်လဲမှားတဲ့အလုပ်ကိုလုပ်တယ်လို့သူနားသွားရင်ကောမှန်တာလမ်းညွန်မလားမှားတာပဲလမ်းညွန်မှားတာဒါပေမဲ့သူယုံကြည်ချက်သည်မှန်သောယုံကြည်ချက်လားမှားသောယုံကြည်ချက်လားမှန်ပါဘူးအမှားတရားတွေကိုသာယုံကြည်နေတယ်ဟင်မှန်ပါဘူးအခုဆိုသူများဒုက္ခရောက်ပြီဟာငါတို့အကွက်ဖဲကွာရှိတဲ့ဟာတွေဈေးတင်ရောက်မှာဟင်ဈေးတယ်ရလဲဈေးတင်ရောက်မှာဈေးတက်ကောင်းသောအကြံလားမကောင်းသောအကြံလားမကောင်းပါဘူးအဲမျက်ပြူဆိုင်လေးနာမမမမခင်ဗျားတို့အကုန်တက်တယ်ကိုမကောင်းတာတွေကြခင်ဗျားတို့သင်စရာမလိုအကုန်တက်တော့ပါလားကဘာမီးလောင်အောင်မလေးဟဲ့သူတော်ကောင်းနေနဲ့ကြီးတွေးနေရဟင်တဘောပါဟဲ့လားခဲတော့ဗုဒ္ဓရှင်ကြီးအကုန်ချက်ထားတာဟုတ်ဟင်အဲ့ဒါဘာလဲဆိုတော့အဲ့တော့မကောင်းသောလူမိုက်ဟာသူ့စီမှာတွားရင်သူ့ယုံကြည်ချက်ကမကောင်းတဲ့ယုံကြည်ချက်ပဲရှိတယ်ကောင်းတဲ့ယုံကြည်ချက်မရှိတဲ့အတွက်သူ့နားကလက်ဆင့်ကမ်းလာရင်အေးအဲ့တော့လမ်းမှန်ရမလားလမ်းမှားရမလားကျင်ရကလားကိုကိုကောင်းသောမှန်သောအကျိုးရှိသောလမ်းညွှန်မှုပေးနိုင်တဲ့
ปัญญาศีโกช่ามาหอบล่ะเกดากะหลุไม้สู่เดพอซองหมู่เล้เนี่ยอธิเบยกะลีตะไบก็ပြောล่ะกูนายวะชื่อตัวไปสู่แล้วเอาตะชั้นตက်ละจังสู่เนาะต้องเยไปย่าล่ะสู่แล้วโดอฉิงใต้ซวยลงไม่อยากดุริยะตะไบตะฉินนากะบาลานันไม้ต้อเตียะกูบาเลคุณน่ะบาลานันหลุไม้กูโหลบาตาเปียนน่ะอะกูอ่ะหลุไม้บ่บาลานันซอบาเลไม้ต้อเตียะสู่แล้วหลุไม้สู่แล้วหลัวไม้ดาล่ะตูซองเนเตียะไม้ดาล่ะอภิเษกดาเว้ยเอ้าอุซุโลตะเกนิดๆกากาตีท่ามาดาวเจตุศีมโกเสียรอพระยี้อ่ะเบปาลีดอผิดๆตูโป่ไล่ยังที่โป่ล่ะหอบิเนาะดาวตัมมันปุถุชนอเมญเนี่ยอริยาเมญตูดล่ะไม่ตูปุถุชนอตวยเนี่ยอริยาตวยไม่ตูไม่ตูวุเปียเอ้ออริยาสกั้นโหตะล้านโหด้วยอริยาล้านโหชอบตะลูกอ่ะอริยาตวยตวยနိုင်အောင်조사อริยาเมญเมญနိုင်အောင်조사เอ้อบาลานันไม้ต้อเตียะกูสรุปอคูอุซินโนตรองนูโกมะก้องท้อกายกะมะก้องท้อวสีกะมะก้องท้อมโนกะนี่ผิดบ่ซีดาติบาจ่องเอริไม้เตเตียมะก้องเนเตียหึล้วยมาท้อเตียหอกละเอ้ออุซินโนตรองนูด้วยโลภะโทสะโมหะกิเลสตาดิบ่ชู่ล่ะใช่เอ้อก้องเนเตียเลยล่ะมะก้องเนเตียตะนามานะဒိဋ္ဌိဟောပြန်ပြောပြန်ပြောတဏ္ဍာမာနာဒိဋ္ဌိတဏ္ဍာအခုခင်ဗျားတို့တဏ္ဍာသမုဒိယတန်ရောစင်နေရှိမရှိရှိပါဘူးချမ်းသာကြောင်းလားဆင်းရဲကြောင်းဆင်းရဲပါဘူးအေးပြောပြောကုသိုလ်ရတယ်ကုသိုလ်ရတယ်ပြီးတော့မှပြန်ခင်တာခင်တာပေါ့ဟုတ်ကလားအခုတော့လောလောဆယ်တော့ကုသိုလ်ရတယ်ပြောလိုက်ကြနော်တဏ္ဍာလိုခြင်းတမဲမှုခင်တွယ်မှုချမ်းသာပေးတာလားဆင်းရဲပေးဆင်းရဲပေးပါဘူးမာနဟင်ထောင်လာခြင်းနေတက်ကြွခြင်းနေခင်ဗျားတို့ခက်ထန်တဲ့စိတ်မောက်မားတဲ့စိတ်မရှိဘူးလားရှိပါဘူးအဲ့ဒီတရားတွေကချမ်းသာပေးလားဆင်းရဲပေးဆင်းရဲပေးပါဘူးကိုယ်ကောင်းချိုးပေးတာလားဆိုးချိုးပေးတာဆိုးချိုးပေးတာအောင်မယ်ပြောရလိုက်တာနော်ဒိဋ္ဌိဒိဋ္ဌိဆိုတာမားသောအယူပြောပါတယ်ပါတယ်မာနောဒိဋ္ဌိပါပါအဲ့ဒီဒိဋ္ဌိမှာဦးဇင်းတို့မိဝဲရမယ့်ဒိဋ္ဌိကြတော့သမာဒိဋ္ဌိအခုမမိဝဲရမယ့်အရာကြတော့မိစ္ဆာဒိဋ္ဌိပါတယ်ပါတယ်မိစ္ဆာဒိဋ္ဌိပါပါအဲ့တော့အဲ့ဒီမှာနှစ်ခုရှိတယ်ဒါလည်းဟိုဘက်မရောက်ခင်လေးမှာပန္တိတဆိုတဲ့တရားတွေကိုမရောက်ခင်လေးမှာဒါကြိုပြီးတော့နည်းနည်းတော်ကောင်းလို့ပိုင်ပိုင်နိုင်နိုင်သိမြင်နိုင်အောင်ယူဆနိုင်အောင်တတိပေးတဲ့စကားပေါ့လွင်မှားတဲ့မိစ္ဆာဒိဋ္ဌိမှာအယူမှားလို့သုံးတယ်နော်တမာဒိဋ္ဌိကြတော့အယူလို့မသုံးဘူးအမြင်မှန်လို့သုံးအယူမှန်လို့မသုံးဘူးဗါတဲ့ဟောဒါလေးမှတ်ထားနော်မိစ္ဆာဒိဋ္ဌိကအယူမှားအယူမှားအယူအဆမှားနေခုနအကုသိုလ်တရားတွေနဲ့ကျက်စားနေတဲ့ပုဂ္ဂိုလ်ကသူတို့လုပ်နေတဲ့ကြီးနိုင်ငယ်ညင်းနိုင်ရာစားဟင်အကုသိုလ်တမားတွေလုပ်နေတာလူမိုက်တွေလုပ်တဲ့အလုပ်ကအဲ့ဒီအလုပ်ကိုပဲမှန်သောအလုပ်ကောင်းသောအလုပ်အကျိုးရှိသောအလုပ်ကိုသူတို့ကဘာလုပ်လဲယူဆထားတာအယူဘယ်သူတွေဘာပြောပြောငါဒီလုပ်လို့တော့ပတ်ဆံရတယ်ပစံရကောင်းတာပဲဆိုတော့အဲ့အယူကောင်းတယ်ဟုတ်ပလားလိန်လို့ပစံရနေတဲ့ပုဂ္ဂိုလ်ကလိန်တဲ့အလုပ်ကိုပဲကောင်းတယ်အပြစ်မရှိဘူးလို့ယူဆတာလေဟင်ငါပြောတာ तू ယုံလို့ तू ပေးတာပဲမတတ်နိုင်ဘူးလေငါလိုက်လူနေတာမှမဟုတ်နဲ့ဟော तू อ่ะ तू ယူဆတော့ तू အယူကို तू ဒါကိုအမှန်လို့ယူပလိုက်တကူကလည်းခိုးလို့ရတယ်ဟာတို့ကတို့အိတ်နေလို့လုံးလာဖို့ရလို့မရှိလို့ငါလုံးလာဖို့ရရှိတယ်ညထပြီးခိုးထားလို့ရတာသူ့လောက်ကအမှန်ပြစ်မရှိဘူးအယူဆဟုတ်လားငါဒီနေရာရလို့ဒီရာလူရလို့ဒီပတ်ခံရတာမလီငါနဲ့တန်လို့ငါရတော့ပါလားသူ့အယူမှာကိုကအဲ့ချိန်မစွန့်နိုင်ဘူးမပြောလို့ဆိုတော့
ออซาชีได้รู้แล้วออซาชีได้แล้วไอ้ออซานี้เนี่ยตายานี่ซีเซ็งยาได้รู้แล้วซีเซ็งยาได้แล้วไอ้ซีเซ็งนี้เนี่ยบาผิดตายานตายานี่แล้วตัวถ้าหูอํานลูกกูอยู่ซะไปไล่ตาเชื่อล่ะอะคูอุซุรตัวเราเนี่ยหุบักก็ยวยเฉปองตีนยามะปานิตะเตยาจ้ะรออายุหมอกูอายุซะหมอกูอตุ้ยขอหมอกูฟะลอหมอกูไซโกหมอกูตัวบาล่ะเล็ดตุ้ยอเมียนเตยาดิ อ๋ออำมังก็มีอ่ะมาไปๆอำมังก็มีอ่ะเอ้าคุณเค้าไม่รู้ดิก้าวดาลุยอ๋อไม่รู้มีไหนไม่มีไหนมีไหนครับจีได้เห็นมีไหนจีดอดูมีไหนไม่จีได้เห็นเนาะอเมียมาอยู่ยะนี่มาเว้ยตรุจะไม่เข้าดาลุยจีบัวนี่ล่ะสรุปแต่จั่วงวยยะดาโกจีบัวได้ทินยารู้ได้ยะดาโกจีบัวได้ทินนะ นักข่าวแม่เจมีหมอลูกกงปิ้วนี่ดาโกจี้บัวเลยลูกเชียนล่ะตะบ้อบ่ดล่ะบ่รู้สึกว่าลุมไม้ก็ลุมไม้จุ้ยไปจุ้ยไปแล้วลุมไม้อยู่หว่าดาเนี่ยตัวตุ้หลุดตุ้อำมันลุเทนเออลุญูเนี่ยล่ะป้องมีตัวเองคุณน่ะตะงานานี่ตะงาสู่ดูเว้ยหุดาบ่มันน่ะบ่สรุปคุณน่ะตะโคเนี่ยป้องอ่ะตะโคป้องเนี่ยลูกอ่ะตะโคก็ผิดเต็มเนี่ยป้องเนาะ เจ็ดดูเยลีสกาเบอร์เดเจ็ดดูเยลีดังมาลอยมาลอยกูละเอ้ที่ได้ไหมกูเขมียรู้เส้นจริงตรงที่อาชีเดือดดูเลยจ้ารออาม่าอาม่ายุ่ยเฉยบุลูอาเมลูอาอาโจ้ชิมชิซีซิตาบุลูอาเมลูอาได้จังตามาตนาซีซิตาเดียนยาฮะตีเอจีเลยเนี่ยตามาตนาเนียนาอาชีกามะก้าวหูส่วนเขมียรู้เบรมมาลัมมันบ่ไม่เอา เออตมาได้ที่ไหนไม่สาได้ที่กว่าชาเจมาอุเซนอะไรอุเซนอะคูยาชีทาได้บอกว่าลีเนี่ยอะคูแล้วชีฉีนี่ลีตึ้ดตําหมดทาบาพี่รู้สอดีโลอเมียนมันอะคูโกต้วยเนี่ยได้เตยาดิฮะโกไดเมียนเนี่ยได้เตยาดิอยู่เวตุนยาเปียวเนี่ยลั้นซงนี่ล่ะบ่ตบไปล่ะเออ เอออายุสะอะดาดิโลเทนาเวโลตั้วเนี่ยมั้ยล้างกูบ่ฮู้ดาโหเบิกก็หาเนี่ยอายุสะดิอมาเนี่ยเนี่ยอกงอายุสะดิกูอุซุนโตตรอนอ๋อตมาฤทธิ์ดิล้างอ่ะอายุวาระเนี่ยตั้วมาบ่อเมียนเนี่ยตั้วมาบ่เนี่ยตั้วมาอเมียนเนี่ยตั้วโอเคโยนี่เค้าเนี่ยรู้เมียนดาอ๋อบอกไล่มั้ยคุณน่ะอุเซนไปไล่ได้อุปมาลูกแก่ๆกูโกเป้เนี่ยซีวายีนี่แหละไม่รู้อ่ะไม่ตั้วอ่ะไม่ลาอ่ะ เนาะจำมาอีอ่ะแหละอคัดตุ้ยสีวายีอ่ะแหละอคัดตุ้ยใครจะเนาะทุกข์ไปได้อีอ่ะเบรมมาลุมาแล้วไม่ติดรู้สิ่งนี้เด้ทีนี้แหละปะเนี่ยเอาตู้เปลี่ยนไปเด้ปะเนี่ยเอาตีเปลี่ยนไปเด้แกดิโลเปียวนี่แหละลุงเนี่ยอ๋อทีนี้ลุงน่ะปะเนี่ยเอาเด้อ๋อแม่ๆจำมาจ้ะบาสิเบี้ยงกัดติงกินจ้ะบาสิสิทธิ์เสียงกินจ้ะบาสิโกเสียงกินจ้ะบาสิปะเนี่ยเอาตีเด้อ๋อก้าวอย่างทุกข์ดิบงทานะยောက်จ้ะบาสิงาตระณกงตีละสอด
ငါပေးကုသိုလ်အမြပေးဝေပါတယ်ကဲခုနညီးနေတဲ့လူနဲ့ကြားလာတဲ့တဲ့ဘောမှာကုသိုလ်ဖြစ်အောင်လုပ်လိုက်တဲ့လူနဲ့ဘယ်သူကအကျိုးရှိလဲအဲ့ဒီအကျိုးကိုခဏထားဘယ်သူကအေးချမ်းမလဲဟောလက်တွေ့မပြင်းနိုင်ဘူးလားပြင်းနိုင်ပါဘူးခေါ်ဘုကွာဘာဖြစ်နေလို့ဘူးလုံးနေတာဟမ် ตัวไอ้โหนี้ไล่หลุดีดุขะเนี่ยหลุดตัวดล่ะหลุดตัวครับแกโหแกดาไปโหหลุดไม่ตัดปุ๊บเลยတော့หลุดตัวดล่ะหลุดตัวมันหลุดบ่หลุดได้ป่าวมีตัดปุ๊บเลยหลุดได้ตะกวาลงมาฉิเตตัวเราก้าวนี่มาเนี่ยปุ๊บนี่จ๋าบาเว้ยหึดาไปหลุดไปล่ะหลุดไม่ได้ครับมันหลุดเต็มปุ๊บดาใบแม้เล็ดล้วยมาดีหลุนเนี่ยก็ชินจิญีหนูพี่တော့อโลไม่จ๊ะผิดนี่ในหลุนเนี่ยจုံลาได้ปุ๊บมากู้ตัวผิดเอาลงนี่ในหลุบดุว่าเม็ดนี่โด ဘုရားအေးချမ်းနေတော့ဘုရားအေးချမ်းနေတော့ဒီပုဂ္ဂိုလ်မှာအရှုံးပေါ်နေပြီညီညိုနေဆိုတာဒေါသတောကပရိဒေဝဟင်အဲ့တော့ဒီဒေါသတွေဟာဒေါသနဲ့သင်ငရဲရောက်မှာပဲသိကြတယ်အဲ့တော့ရောက်တာပဲရောက်တာခါသာထခုလောလောဆယ်မှာကိုသူဘာဖြစ်နေလို့ဘူးလောင်းနေပြီရှင်းသလားရှင်းပါဘူးမြတ်သလားရှုံးသလားရှုံးပါဘူးတွန်းနေတဲ့လက်တွေ့ရှုံးနေတာကဲဒါဖြင့်ခင်ဗျားတို့သူတော်ကောင်းတို့မြင်နိုင်မမြင်နိုင် ရှုံးနေမှာလည်းလို့ပြောနေတာအယူဝါဒလားမျက်မြင်တရားလားမျက်မြင်တရားပါဗျာကျင်းရကလားကျင်းပါဗျာတပည့်ကိုဘုရားကိုစက်ကံမလားအကျိုးရှိအောင်လုပ်လို့ရမရရပါဗျာ
တန်ဖို့ရှိအောင်နေလို့ရမရเออแล้วกูดูเงเลดิกะเลดิตุ๋ยแล้วจ้องตาเลดิตุ๋ยแล้วอุเซียนบอกเลยมึงจ้องไม่ได้ฮะจ้องไม่ได้อ่ะတော့บาผิดเลยจ้องตั้วနေရတာมาตั้วดาลาดาเปิ่นมั้นได้กูไอ้เนี้ยอ่ะนี่ออนไลน์บัวนี่จ่ายแต่ปัญญาตินซันจ่ายแต่หลอกตินซันโดจินแล้วอยู่รู้ยาได้นี่โนเกงตาถ่ายซ่อมนี่แหละหึครับตบบาล่ะอโจชิเอาลงนี่ลุลุไม่เอาล่ะกูบอกมาเว้ยมูดีดาไม่ได้ถ่ายญีปะนี่ล่ะหลูจ้ากองพี่เลยโทรศัพท์นี่ว่ากระเตะตะဖြတ်เงินๆนี่แหละอุซุนโนจี้นี่แหละดีกบ่ายี้ก้าวมะลาดาแล้วมาเปาะเนี่ยอุซุนโนเงินๆตรงนั้นแหละมีโจเมียงบ้องเจตนะเนี่ยต้ายนินเทบีหึอะกุพยาบ่อซีตัวจรแล้วดิตนัดดิยาวนี่ล่ะซ่อเสียดิตนัดเพชรสิล่ะไม่ติหึแล้วเราอะกุเกงๆဆိုแล้วแหละโหก้าวตะดีก้าวต้ายโหก้าวตะโหก้าวนี่ซ่อกูโดสิทธิ์กูตะเซมมาบ่าวหึเก่งกษัตริย์แท้มาอลูจีตันจีไปเลยลูกป่าล่ะครับทุกข์ได้เกเสยยีลูกป่าล่ะครับแม่ค้าก็เลยไม่อยู่ปู่มาเลยไม่สอวหึโอ้อะไรโตอ่ะไอ้เป็ดโตไอ้โฟนไอ้โฟนโตบอกกษัตริย์ตรงอ่ะตรุเก่งนี่เนี่ยป่าเลยลิลาบูเลยหาฉันนี่ไส้จาเจ็ดดิเง็ดดิมวยจาไอ้มาไส้ปิ้วยีลูก grow up โกโกโกโตเด็ดลานออปัสสันนี่สุเอซีวาชาระนี่เก่งปู่มาใส่หมดแล้วกูตักกว่าผะกว่าไต่กว่าไข่บากองนี่มันไม่ติดาดิเนี่ยไต่เนี่ยตรัวจี้ไล่บากองนี่มันไม่อีหุบดิไอ้กูไวรัสเตะซูดาดิลาออกมานมိတ်ดิอายุนี่มากูว่าไอ้นมိတ်ดิล้วนชုံนี่ล่ะอาเทวนาปิสิอาจารย์มันทอดปะไล่ล่ะมุปุริมาปุริมากุตละธรรมปิสิมานันปิสิมานันกุตละนันธรรมนันอาเทวนาปิสินะปิสิยอกุโตเตยาโกกุโตเตยาก็ไปถုံม้วนนี่ล่ะဒီနေ့အကုသိုလ်တရားတွေဘာလို့လာလဲတကဘာလုံးနှစ်သက်နေတဲ့ဂိမ်းတကဘာလုံးနှစ်သက်နေတဲ့ရုပ်ရှင်ကြည့်လိုက်ရုပ်ရှင်ကြည့်လိုက်တော့လဲမိษาတွေနာနာဘဝတွေသရေကားတို့เนาะတပက်ကားတို့ဒီနိဝိနာနာဘဝဝိနာဘဝတွေ ਨੇ တိုက်နေရတာကိုသူတို့ကမလို့အဲ့ဒီကားတွေဗီဒီယိုကွန်ပျူတာအက်ဖက်စ်တွေ ਨੇ လောက်ပြထားတာတွေကိုသိသဘောကျနေတာအမီးပေါက်နေတဲ့တံဝါတွေ ਨੇ เนาะตรีดิยุศินีนี่จี้พี่โอ้ตบอนี่จ่าเนี่ยจ่าแล้วสรอ๋อดินโนดีคิดยောက်တော့มาปိတ်ตาคิดยောက်တော့มานมိတ်ดิบาดิแลนมိတ်อ่ะปุริมาปุริมาอกุตละธรรมชื่อมาเค้าเนี่ยรู้อกุโตสิทธิ์ดิตะกบาลงล้วนฉုံนี่ได้ด้วยปิสิมาปิสิมานันธรรมนาอกุตละนันธรรมนาแม้ลานี่ล่ะอกุโตโจไปเลยนี่ลานี่ล่ะရှင်းล่ะအဲ့ဒါโน้ထမယ်ဆိုဒီအသေဝနာစတရားမဟောရင်ခင်ဗျားတို့မထနိုင်တော့ဘူးကြီးနေသလားဘုန်းကြီးကွာခုမှမင်္ဂလာတုတ်ပြန်ဟောနေဟမ်ခင်ဗျားမင်္ဂလာတုတ်ကိုမကြည်သေးတာဘူးဗျရှင်းပါတယ်ဦးဇင်းတို့ဩပိရိကသုံးပုံအာကုံဆောင်ထားတဲ့ပုဂ္ဂိုလ်ကြီးတောင်မှအလောက်ไก่မှားွားရင်အပြောခံရတယ်ကိုရောတဲ့ကိုရောမင်္ဂလာတုတ်မှမကြည်သေးပဲအာဒီဝနာစဘာလနံပထမအပိုက်ကိုကိုတော်မကြည်ဘူးတဲ့ပိဋကသုံးပုံသာအောင်ရှင်းလားဒါလည်းသိရေးကြည့်တာနော်အခုခေတ်ခင်ဗျားတို့အာဒီဝနာစတွေနဲ့ပျော်နေကြတာတွေပုံကြီးပဲဟမ်ဘာလနံလူမိုက်တွေနဲ့ပျော်သလိုမိုက်တော်တရားနဲ့လည်းမဖြစ်နေပျော်နေကြတာအဲ့တော့ဦးဇင်းတို့ကတခါတည်းတွတ်တွတ်နဲ့ဓမ္မကတိကထောက်ပြနေတယ်ဆိုတာဓမ္မကိရိကဆိုတာဒီတာဝန်ရှိတယ်ထောက်ပြမှာတာဝန်ရှိတယ်။ဒါကိုရှင်မကတ္တဗ္ဗကြီးလိုင်ကူထဲမှာသူသတင်းသုံးနေနတ်သမီးရဝေယဝဆလာထုတ်တော့သူကမောင်းထုတ်တယ်။တခြားကြောင့်မောင်းထုတ်တာမဟုတ်ဘူးလေ။နောင်ဓမ္မကိရိကတွေကဲ့ရဲ့မှာဆိုလို့။ဟုတ်တယ်။ဓမ္မကိရိကဆိုတဲ့သဘောကဓမ္မသဘာဝနိယာမကိုမြင်အောင်ပြ။ဘယ်ဟာအကျိုးရှိတဲ့တရားဘယ်ဟာအကျိုးမဲ့တဲ့တရားဘယ်ဟာအပြစ်ရှိတဲ့တရားဘယ်ဟာအပြစ်မရှိတဲ့တရားပြကိုပြရမှာအဲဓမ္မကိရိကတောင်းတော်ပါလားအဲ့တော့အကျိုးရှိမရှိမှခွဲခြားမဟုတ်တတ်ဘူးဆိုရင်လည်းဓမ္မကိရိယာဖြစ်မလားဖြစ်ပါဘူးဘုဟုစနာဟိတရရတော့ရရင်ရမှာပေါ့နော်ဓမ္မကိရိယာတော့မဖြစ်ပါဘူးတော်ပါရဲ့လားကဲအဲ့တော့အလုံးကြည့်တကယ်သိထားမှာကမိုက်တော်တရားကိုလို့ပြောလိုက်တဲ့အတွက်အခုခမရတို့ကျွတ်တို့တဏ္ဍာမှာခမရတို့ကျွတ်တို့ကိုမိုက်မဲစေတတ်တဲ့တဏ္ဍာဟင်သာတန်ရောစဉ်သမိတန်ရောစဉ်ဆွေတန်ရောစဉ်မြူတန်ရောစဉ်မရှိဘူးလားရှိပါဘူး။သခင်သမိခင်ဆွေခင်မြို့ခင်အုပ်စာခင်ယာဓုခင်ဂုံခင်ဟမ်မဲ့မောနေတာဗါလဲတဏ္ဍာရရလေးနဲ့ထောင်လွားနေတာ
mana, heh? Ngui siri luwa ngui ne, thaulan. Yaru siri luwa, yaru ne mau mana thaulan. Dasi siri luwa, dasi ne thaulan. Kuku be kagai ye, lama, tujuh ini cakap dia ram. Dasi dah thay, nene maja ni, betul amlo, doa, ya, heh? Doa ni mau cene, doa bau dasi kat hal, heh? Obau biasa, cenderu cemai, ya biasa, no, cenderu alung, atau naik tu biasa, biasa biasa, tapi ini macam ni, kau biasa biasa, alung ini ciri sana cenderu lembat naik tu biasa, dia tu mabio, dia om dua bu, beru, kau lo beru, ha, kau biasa, cenderu lu ciri biasa, cenderu ini ciri dua lah, tu apa lah, kau lo dah zaitun kuda yang kau macam ni lah, macam. Jiran tu no, tambah apa? Mana? Tetan zati ala, outan zati ala. Dah, alu ye jira. Tengok lo, aku tengok tu aja mah. Kau lu lumu wanan si dia ni, tujuh kujuh dua, alu tujuh sah ni jara. Macam apa sih ni? Baca surat si ni dah lo, ai luah, ai ni, ai ni ama thaiye ni aku tu pin. Kau baca jara apa sih mah? Kau apa dah baca tu rumyo zong, rumyo zong biasa no. Ari apa itu yari jauh me aku alam apa ikhaya, no? Di dalamnya selebi tabohari mampiang jauh soi, kemeru. Kau ini aku orang tua ramu tim, ini ni nanti tu orang dah bawa tegas sura kaya yoga disi de, ini aku papi dogu pipi piara, kawan piatek kat disi de, kawan piatek kaya yoga sura tegas aku lumut hindai nene cungu takhara yong tua biru lo angu piatwa nai mal lo tegas mewu disi de. Lau ma, kalau sedi dah, ma piang musul lama. Siapa? Mana? Ma thaulua deh naku, thaulua. Ma mau ma deh naku, mau ma thaulua ni jadi tuai. Pinjasi deh luar le, pinjasi mana? Pinjali tak deh so, pinjasi tu ma piang pinjai tak tak yang tak deh pinjai masih lu, mana sih dah? Pinjasi ma mana masih? Tua bala. Pinjai tak deh surat tak deh mana? Osa si dia suruh, osa si dia mana, yaru si dia suruh, mana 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 lili, eli mana di kemaru, china bila, siapa bila, aku kebatal lah dulu we, lenne si dia dulu, lenne mana, nak kare, thong lah bila tu neng ane apa ay, meba kau le, ngapa kau le, kebayi piye mada, terewe luro le no, tuh baila, tapi kemaru curu dua. Yang ada cingli di mai dote ya kuda nangan ni sunnah ya malu, jua. Tapi bangfu ada dia lah, ma bangfu apa dia? Eh, elok nausunga dayti, mana le? Tumari ini lah meisa dayti. Ma bangfu apa ga? Meisa dayti sura ayu ma, pama. Ayu ma sura aku kumiaru, kuna aci kali ni apa yang boleh ya? Kuuzilu durohonu ma, dike si bi dike ya la raga yudiyane nandiyah, kanapa nabaro. Ero dike si dara yudiyane nandiyah, eri yu nandiyah di, kupai nandiyah la mapai nandiyah. Miedo diya la ma miedo diya la. Ero di diyari wo, mamangka nganti thalai, di yu nandiyah di, alulu phi la la la. Phanzen si ni ka phanzen si ni la. Dekho si ni jang phi la la. Phi si nai phi ni la la. Mahu, baya la. Jauh dia ni, jauh. Yang biasa, yang biasa. Jini, jini. Adi pun nasa balan ni kau cuci orang, mata naibiro. Eh? Malay biasa melulu le biasa ume. Orang lain baru kau ingko nara suruh biasa nama siu bo cium belau ho ho SMP dia tu rona cium SMP dia di luar SMP dia biasa melulu. Elo, alo. Jauh kau ma? Jauh ma kau ye? Elo dini makau ni cuti hari lah ni dah baca om. Makau ni cawang si gelu, biar biar biar. Si gelu, si ni lu, nama yo si bal. Makau ni cawang, si gelu, si ni lu. Tiga mana, tiga mana? Atika asyik asyik makau ni cawang dia si gelu tu. Kau kabel dua kali, masih ulah. Elo lolo saya mah, makau ni, cawu ni, si mesi, si ni le,
Tinggal punya naya, jomjai lara logaran sura wiba gaw, wodya, wajuri, neng? Ajuri sih balu mah, saya mah be, kemarin aku kena wong wajuri sana ya, hokalam? Ayo, sate ni ya mah, loma doa moha mama nari ne sayi, eri ajuri, cimla, ajuri hau makongi. จุ้ยติดดินคุกเมียรู้ตันเดียดคุยลงจุ้ยไม่จีเกล้าเอาน่าจ้าจีดีมั้ยอะไรก็อวิชชาติงคาราจ้าตัวรู้ไปช่วงหัวเราไม่เนาะเชียงพี่นี่มึงรู้อวิชชาติงคาราสุดอะไรก็รวยมาเลยไม่ตีเวลลูกเขยเลยการเดียจ้าวเดียสิเกลูทีนี้วันนี้นายอยู่ตลาดน้าพัฒนาวิธีน่าสุดอะไรที่ขานางว่าจุ้ยวุ้ยจุ้ยมีเอาละยาลาวีอะไรจุ้ยอยู่ดูสั่งยังเนี่ยบ้านนั้นสั่งนี่ตรงสุดแล้วแต่น้าอุบารังกัน สรุปตนาอุปาทานนี่เนี่ยสั่นนี่เนี่ยขาจรตนาสรุปว่ากูเนี่ยเดียวละวุ่นเสร็จเดียวเฮ้ยสัตว์ละห้องจุ้ยวุ่นสัตว์ห้องจุ้ยวุ่นสั่นยังเนี่ยดีมาจุ้ยเด็ดดีเด่นนี่ละเข้าบุระที่รอห้องอะไรอันนั้นมาเด็กกันตันเดียร์อะไรอย่างนี้ลูกทากันละตันเดียร์เดี๋ยวเช้าจุ้ยวุ่นไปอะไรเดี๋ยวปราบปรียาวุ่นเดียร์กันเนี่ยยี่ด้วยลูกดาวไม่ยังไงเออจุ้ยห้องนี่จะบ่งยี่เนี่ยอะคู่ท้าลูกดาวเลยตันนี่เดี๋ยวลูกได้เด็กกัน เนาะใส่จะใส่มาเล็บเชื่อจะได้มาใส่หากระดิ่งตัวเองนู่นเปล่าหรอกระดิ่งตัวเองนู่นการนี้พิชิตชงนี่มาเรื่อยๆแค่รู้จุ้ยจีบเอาอุ้มละเห็นกระดิ่งตัวเองนู่นอาบุตรการนี้คุณแม่รู้จีบเอาสั่นเองมาละเออที่เราแกงกูดากันเนี่ยดาสั่นเองจุ้ยเขาสั่นเองเนี่ยจุ้ยได้ที่ทักกันทักกันเดี๋ยวเราก็มาว่าพิเศษสาดีน่าวสาดียาเจ้าเนี่ยยี่ยาเนี่ยน่าววุ้ยจุ้ยขนาดยามละไม่เอาละ เออไอ้เจ้าเนี่ยคุปิสุบันวุ้ยจุยยาเลยปิสุบันเจ้าเนี่ยถ้าเขามีอะไรมามังกังกังมาลงไหนมุ้งส่วนดีตัวมุ้งเดียวเจ้าเนี่ยไปทะเลเนี่ยน้ำบาร์ไปยังเออดูว่าจุยห้องใส่ยังบาปเพี้ยนเลยจุยได้เจนี่เลยสรุปจุยได้กันเนเน่เดินอะไรมีอะไรเดินอะไรสั่นอะไรเนี่ยจุยห้องอ่ะเนเน่ลีจีนักกันละเออรู้ดีจุยจีว่าอุ้มละคือเราเนี่ยเปลี่ยนดูลาดูเนาะเนี่ยดูเลย จุ้ยบอกจุ้ยดิท่านนี่บิดอ่ะตัวบอกตัวเส้นนี่เลยบอกว่าตอนนี้เสียละเอ้าไปดูเจ้าตัวนี้ดีตนามานาได้ที่ยังขนาดละไปยังขนาดนะเพื่อดีตนามานาได้ที่เนี่ยนะเขามีอะไรเสบียงพ่อเนี่ยจุ้ยบอกแบบนี้จุ้ยเส้นนี่ว่าจุ้ยว่าโอ้จุ้ยเส้นนี่มั้ยเส้นนี่ไม่ส่วนเขามีอะไรดีจุ้ยดีจีจ้าเจ้าใช่หรอเนี่ยมันตัวอุบัติเหตุเอ้ายูยูเลยเส้นอะไรละ เนาะเมื่อสอบพิจารณาลูกตัดเองนั่นตัดเองเตลูกตุกรีเดียวพิจารณาอย่างหูเหี้ยลูกพิจารณาอากูดีใจสูพิจารณาไม่พิจารณาเนี่ยกูก็ไม่รู้ตัวนี้กูโดนลูกตัวนี้อากูโดนลูกตัวเป็นยังไงมั้ยอากูโดนลูกนี่เลยเชิงอ่ะมีอะไรกูโดนลูกฟูสุดาเด็กเก๋กูไม่ได้พิจารณาป้องตัวเนี่ยเดียร์เลยลาลาลาลิมเด็กเก๋กูตรีปีนี้เนี่ยกูโก้โก้เชิงจังบิดอกูสิกูช่วยหนึ่งที่ลูกมาโดนตาโมะมามานาเรกูช่วยหนึ่งเนาะอามันเดียร์เรกูจะขายยูยูช่วยจุ้
ตะเกะเค้าเนี่ยรู้ตะตันเตียาลงถုံม้วนลาแกเดอากุโตดิตนามานะดิฐิเตียมะป้องอัดเตเตียเนี่ยเค้าเนี่ยรู้ยินเน่มาอาเสวนะปิสิเนี่ยถုံม้วนท่าတော့ปุริมาปุริมากุตละปิสิมามาละกุตละอากุตละเว้ปุริมาอากุตละဆိုปิสิมามาละอากุตละเว้อากุโตอากุโตจึงอภัมมันทัดแต่ถုံม้วนนี่တော့ดิโวจุยอ่ะทับเปียนทัดเตอตูบ่อโตสิน จีนะเกล่ะตะโบบ่าวดล่ะเอ้อกูดีกะเบ้จี้ก็ลุ่ฉิงปฐมาอู้ซงเค้าเนี่ยรู้จุดบ่ผิดมะนี่ส่งมาบาละอะเทวนาสาปาลานะปาลานะหลุไม้กูวะไม้ตอเตียกูอ๋อหอบพี่เนาะหลุไม้กูแลบ่ป้องเนี่ยไม้ตอเตียกูแลบ่ป้องเนี่ยเอ้ออเปียนอ่ะหลุไม้เนี่ยยินเนี่ยหลุไม้เบหาบ่จอกเสียกอง เออๆๆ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 ๆ
ตันเตยามาแล้วซินเยอะไอ้ตัวเมษวาพญาติตีเดหมูเมียนดอหมูเรื่อยด้วยอาเทวนาสไม่อาเทวนาสมาป้องติญญะเนี่ยบาลานะไม่ดอเตยาเนี่ยบาเนี่ยบาเนี่ยตนะมานะทิฏฐิเปลี่ยนเปียวตนะมานะทิฏฐิดีเตยาตรงมาไอ้ตรงมามาแล้วอะยิงกันก็ทิฏฐิบาอายุบ้าลูก เนาะอခင်มาบาเป็ดอยู่มาเป็ดมาอยู่มาจะเฉ็ดตาผุ่นနိုင်ရင်ဒါမို့တော့တော်တာပန်သည်တော်တာပန်တီးသွားရင်ဒိဋ္ဌိပြုတ်ပြီလို့မပြောဘူးလားပြောပါဘူးမိစ္ဆာဒိဋ္ဌိဒီတလုံးပြုတ်သွားပြီဆိုတာနဲ့သူ့မှာအခင်မားတွေလည်းမလာတော့เนาะမာနအမားတွေလည်းမလာတော့သူ့မှာအပေရောက်မဲ့အာဟုတုကံလုံးဝမရှိတော့အနမတက်ကသန္တရာခုနကခင်ဗျားတို့ဘယ်လိုဆက်ဆက်ကံနဲ့ဆက်လို့တော့မကြည်နိုင်တဲ့အကျွေးတွေ ตันเตยาก็ปิ้วเกยตาริยอปิ้วสุบังก็ปิ้วณีเซริยออกုံลงหาอหอติกันဖြစ်သွားရှင်းလားဒါမို့တောတာပန်ဒုက္ခဟာမပြောပတ်တော့တဲ့ဒုက္ခလေးတော့ပဲကြံတော့တယ်တတဝါတွေကိုနှိုင်းပြတော့ငါလူဖြစ်ဖို့နှိုင်းပြတော့ကမြတ်စွာဘုရားမြေကြီးကိုလက်သေးပြပေါ်တင်ပြီးနှိုင်းပြတောတာပန်ကိုပြောကြတော့ကဘာမှာမြေတုလေတုရေတုရှိတယ်နော်မြေတုထက်ရေတုဟာပို့ပြီးတော့မကြည့်ကြဘူးလား ကြည့်ကြတော့တောတာပန်ကြတော့ရေနဲ့နှိုင်းပြလိုက်မဟာသမုဒ္ဒရာမဟာသမုဒ္ဒရာဆိုတာအ내ရှစ်ယူဇနာ၈တောင်း၄တောင်းအကျယ်၈တောင်း၄တောင်းမဟာသမုဒ္ဒရာရေကြီးတဲ့ကိုတမန်းမြတ်ဖျားလေးနဲ့တို့ပြီးခါလိုက်အောင်ဆိုတော့ဒီမြတ်ဖျားမှာရေဘယ်လောက်ကြံနော်စွတ်တယ်ဆိုုံစိုးတယ်ဆိုုံလေးလောက်ကြံတော့တာမလားခါပြီးပြီဆိုတော့အဆက်တောင်မရှိနိုင်တော့အဲ့တော့ ปุรุษินทุกข์เนี่ยตอตะบันทุกข์เอ๊ะแล้วกว่าตัวเลยกว่าปุรุษินก็มหาทวงเนี่ยยีแล้วยีแล้วทุกข์ရှိနေတယ်တောတာဘန်ကမြက်ဖြားမှာစွတ်နေတဲ့ยีလောက်ပဲရှိတော့ကြာခင်6တောင်မှာกว่าဂျင်းနဲ့သလားအဲ့ဒါဘာပြုတ်သွားလို့ဒိဋ္ဌိပြုတ်သွားလို့ဒါတော့ခုခင်ဗျားတို့လည်းတကယ်အရေးပေါ်အရေးတကြီးလူမိုက်မိုက်သောတရားနဲ့ခွာခြင်းနေဆိုရင်ဘာပြုတ်အောင်ပြုတ်ဒိဋ္ဌိပြုတ်သွားပါဘုရားဂျင်းနဲ့သလား อายุมากุตันนามมาไม่ใช่หรอกเผื่อว่าเออเตยารีเนี่ยสั่นจินไปอตวยรียောက်นี่เยอเมียนเผยช้าหน่อยอ๋อชูซาเตยาจิไปลุกนี่ลุบ่ลุกจักบ่บาเนซ้าจักบ่เผยไล่ซ้ามาเตยาลุกนี่ยะลุไม่ซ้ายะจินนี่บาสิหอกล่ะเตยาลุกนี่ยะลุไม่ว่ยะจินนี่บาสิโกตั่วซ้ายีโกยีแท้บาอี้อะยีจิโด อายุมันย่องตัวบ่หนูไม้เตียรี่อ่ะเค้าเหมียวรู้วนๆนอกเสร็จมาเนาะหึดีไดโซแค่อาจีเนี่ยลีโลโซแค่อาจีเนี่ยชื่อบลูโลจาบลูทําไมแค่กว่าโกตเป่อละไม่ป่าวล่ะซิดิโกตไม่รู้บาลูเปล่านี่ซะโลโกโลโกရှင်းล่ะตบอป่าวล่ะดาภิยคําเหมียวรู้อายุมันเนี่ยจี้จ่ายดีขันธ์ดาดีโกป่ายเนี่ยเตียล่ะไม่ป่ายเนี่ยเตียล่ะเมียรอเตียล่ะไม่เมียรอเตียล่ะเมียรอเตียล่ะอ้าลงอ่ะผิดไปยิน တကယ်တကယ်တော့ဖြစ်လိုက်ပြန်လိုက်အစာထိုးလိုက်ပြန်ပြောဖြစ်လိုက်ပြန်လိုက်အစာထိုးလိုက်ဒါပြင်ခင်ဗျားတို့မူရင်းတရားတွေနဲ့နေနေရတာလားအစာထိုးတာတွေနဲ့နေနေရအမလေးထိုးလာပြန်တော့လေဗျာခင်ဗျားတို့ကကန်ကောင်းလိုက်ကြတာဆိုတော့အကောင်းတွေထိုးနေတာလားအဆိုးတွေထိုးနေဆိုးတွေအနာသတိထားဗျကျင်းရခဲ့လားအဲ့တော့ဒုရှိရဘိုးဘွားပြည်ပြည်နေအမလေးကဘေးတွေသူတို့မကြုံဘူးပေါ့ဟာတို့ကြုံနေရနင်ကဘာက
sia me mo sia thong lwa sia chi na ka la da bi a long ha de kae de kae do chang tia ne jo tia a chang kaung yin a chang ma kaung yin do do a chang ju tia a long wa le phit pi yin ba tis sa di dukkha tis sa yi ya ko me mo sia twa da sia mya chi de la he da chang be ya phit pi a chang tia ne a jo tia ไอ้เจ้าจูมันเนี่ยแหละผิดพี่หิงครับแกผิดพี่เป็ดน่ะบาติสาทุกขติสาตีแต่ญานก็ทุกขติสาตีรากทุกขติสานองขันธ์นามลาราก็ทุกขติสาติสาบะเนชะไกทุกขติสาเฮ้ยแกติสา4เจ็ดตะไบเนี่ยไก่มาตานี่เองตันเตยาวดต้วยก็ลุกเกมาผิดแต่ด้วยมะมีมะลิออมะป้อสาทอตะดิมะช่อทอซวยลงละวริยะเล็กไก่ทาพี่เดี๋ยวดีบวะดีขันธ์นามะส่นจักเกตีตันตระจุลุถั่วเหมี่ยวไหนยีဒီကဘေးဝဒုက္ခတွေကလွန်မြောက်နိုင်ရဲ့အတွက်
Buddha Shiloh Mya Phyaya Jizom Ovada Zaka Phyate Adhivanasa Balana Balana Maitote Yago Lumaiko Adhivanasa Mapaung Tengjian Phyate Mingalan Mingalan Mido Tandiyya Lumyao Chau Neibhango Ayao Lanayin Jaba Zilu Sanabhyu Yenek Dinyak Deyya Alu Dimyanewe Nikon Chujazoo